မင်္ဂလာပါကျွန်တော်နာမည် myanmar crafter ဒီနေ့ video မှာတော့ကျွန်တော်အားလုံးပဲမင်္ဂလာပါကျွန်တော်နာမည် myanmar crafter ဒီနေ့ video မှာတော့ကျွန်တော်တို့ အားလုံးပဲမင်္ဂလာပါเนาะကျွန်တော် channel နေပြန်လဲကြိုဆိုလိုက်ပါတယ်ပေါ့เนาะအဲဒီနေ့ video မှာတော့ကျွန်တော်ညီလေးလုံးကြီးရဲ့ညီလေးဖြစ်တဲ့စိန်ကရုံးလေး fuck or see ကနေအားလုံးပြန်လဲကြိုဆိုပါတယ်ဒါပေမဲ့ကျွန်တော်ဒါကို Tini view ထဲမှာတော့ကျွန်တော်နှစ်ပေါင်းများစွာကြာခဲ့ပြီဖြစ်တဲ့ပကံခိကိုကျွန်တော်ရောက်ရှိသွားခဲ့ပါတယ်။